အမေရေဒါကတော့အန်တီတို့ရွာထိပ်ကကြော်ညာတင်ပုံးမှာကတ်ထားတာကိုမြင်ပြီးပြီလားဘာလဲသမီးရဲ့သတိမထားမိလိုက်ဘူးဟုတ်တယ်ဟိုဘက်ကကြမ်းချံရွာမှာဖျဲသီးဆိုင်တာဘာရွာလဲမသိဘူးအာအရှုံးပေါ်ပြီးမိသားစုပါပျက်စီးသွားတာသတင်းစာထဲမှာတောင်ပါတယ်အမဲရောင်စားလုံးတွေနဲ့တက်ပုံပါသေးတယ်ရန်လုံရွာလားအဲ့ဒါချွမ်းစီကျွန်တော်တို့ကိုစိုက်ခိုင်းတဲ့အမျိုးအစားမဟုတ်လားဟုတ်တယ်ဦးလေးသတင်းစာထဲမှာရေးထားတာကဒီမျိုးစိတ်ကမျိုးပြက်စီတယ်တီးလာတဲ့ဖျဲသီးတွေကရောင်းမထွက်ရုံတင်မကဘူးမြေစီလွာပါပျက်စီးသွားတယ်တဲ့ဒါကြောင့်လူတွေကထွက်ပေါက်မရှိတော့ပဲဒီလိုဖြစ်သွားတာဟူမဖြစ်နိုင်တာချွမ်းစီကငါတို့ကိုဒုက္ခပေးမလားအန်တီကလည်းသူကကြားခဈေးရဖို့ဆိုနှစ်ပြားသုံးပြားတောင်နှမျောတာအခုဈေးကြီးတဲ့ပြိုးပင်တွေရောင်းပြီးပိုများတဲ့ကြားခကိုရဖို့အတွက်ဆိုဘာမဆိုလုံးမှာပဲကျမတို့ရွာကဒုတိယမြောက်ကြားကုတ်ရွာဖြစ်မခံနိုင်ဘူးနော်နောက်တစ်ယောက်လာခဲ့ပြုဟာဦးလေးကြောက်ခမရအိမ်ကဒီနေ့ဘာလို့ဒီလောက်နည်းနည်းပဲလာပို့တာလဲဟိုလေအိမ်မှာအလုပ်လေးနည်းနည်းကြံနေသေးလို့အကုန်မခူးရသေးဘူးဦးလေးကြောက်လာမဲ့တနင်္လာနေ့အတွက်တန်တစ်ဆက်ကိုအမိစုပေးနိုင်မလားစုပေးနိုင်ပါတယ်တထင်းနေစိတ်ချပါမပြေလဲတာတခုခုတော့ရှိနေပြီအကိုချွမ်းကျွန်တော်သွားမေးကြည့်ရမလားမလောပါနဲ့ချန်ရွှဲကဘာတွေရှောက်လုပ်နေလဲဆိုတာငါစောင့်ကြည့်အောင်မယ်ချွမ်းကောရေသွားပြီဦးလေးကြောက်တို့ဒီနေ့တချင်းမှမလာပို့ဘူးဖုန်းခေါ်တာလည်းမကင်ဘူးချန်ရွှေမှာရွာသားတွေကိုလှုပ်ဆော်နိုင်တဲ့အရေးချင်းလုံးဝမရှိဘူးသူမနှုတ်ကွယ်မှာနောက်ခံလူရှိနေတာသိကြတယ်မစ္စတာနင်ကျမတို့ရဲ့ပြပကြိုတင်အယောင်မြင့်တင်ရေးကစတင်နေပြီနမူနာပစ္စည်းတွေကိုမနှက်ဖြန်အရောက်ပို့ရမယ်ရှင်ကတိပေးထားတဲ့တန်တစ်ဆက်ကအခုဘယ်လောက်ထိရောက်နေပြီလဲမစ္စတာခင်ကျွန်တော်ရဲ့ကုန်ပစ္စည်းပံ့ပိုးမှုလမ်းကြောင်းဖြတ်တောက်ခံလိုက်ရပြီမစ္စတာနင်ဒါကကလေးကစားစရာမဟုတ်ဘူးနော်ရှင်ဘက်ကပြဿနာကြောင့်လားဆိုရင်ဖြစ်လာမယ့်အကျိုးဆက်ကိုရှင်းလင်းသိရလားမစ္စတာခင်ဒါကချွမ်းကောအပြစ်မဟုတ်ပါဘူးတယောက်ယောက်ကတမင်တက်တက်နှောက်ယှက်နေတာပါကျွန်တော်ကို2ရက်အချိန်ပေးပါအကယ်၍ကုန်ပစ္စည်းကိုအပြစ်မဖြစ်ပေးနိုင်ရင်စေရန်ငွေကို2ဆပြန်ရုပ်ပေးပါမယ်